Okay, TBH ဆက်နေကြိုးသွားတယ် Vivo ရဲ့ Y series phone တွေကိုဈေးအတန်အသင့်နဲ့ design ခက်မှတ်မိုက်လေးတွေကိုကြိုက်တဲ့သူတွေ selfie ရိုက်လို့ရှိရင်သူ့ဈေးတန်းထဲမှာ selfie ရိုက်လိုက်လို့ရှိရင်လှနေမှကြိုက်တယ်ဆိုတဲ့သူတွေပြီးတော့ဖုန်းတွေကိုနည်းနည်းဈေးလည်းမကြီးပဲနဲ့ပေါ့နော် fashionable ဖြစ် fashion accessory တစ်ခုအနေနဲ့သုံးကျင်တယ်ဆိုတဲ့သူတွေတော်တော်များများသဘောကျကြတယ်ဆိုတော့ကျွန်တော်တို့ဒီနေ့ showcase လုပ်ပေးမယ် Vivo ရဲ့ Y22 အသစ်ကရောသူတို့စိတ်ကျေနပ်နိုင်မလားဘယ်လိုလူတွေအတွက်ဖြစ်မလဲတစ်ချက်ကြည့်လိုက်အောင်အခုမြင်ရတဲ့အတိုင်းပဲ Vivo ရဲ့ Y22 ရဲ့အရောင်ကပြောတာမဟုတ်တော်တော်လေးမိုက်တယ်သူ Metaverse Green ရဲ့ Starlit Blue ရဲ့ဆိုပြီးတော့နှစ်အောင်ရွေးလို့ရတယ်အဲ့ဒီထဲမှာဒီ Metaverse Green ကနာမည်နဲ့လိုက်အောင်လို့အနောက်မှာ 3D geometric pattern လေးတွေထည့်ပေးထားတယ် Starlit Blue ကကြတော့သူက pattern တွေအစား gradient ပုံစံမျိုးလေးလုပ်ပေးထားတယ်back cover ရဲ့ texture က frosted glass ပုံစံမျိုးသူ့ရဲ့ body တစ်ခုလုံးကတော့ material က plastic ပဲသုံးထားတာဒါကောင်းတာတစ်ခုကသူ့ရဲ့ texture တွေကလက်ရသိမ့်မထင်ဘူး cover တက်ပြီးတော့မသုံးဘူးဆိုလို့ရှိရင်တော်တော်လေးထားကြတယ်ကျွန်တော်တို့ personally ပေါ့နော်ဒီလိုဖုန်းမျိုးက cover တက်ပြီးတော့သိပ်ပြီးတော့ကင်သင့်တယ်လို့မထင်ဘူး camera bump က၄000ပုံစံထဲမှာသူကအဝိုင်းနှစ်ခုနဲ့ video ရှင်းလေးပဲနှစ်ထပ်ပုံစံမျိုးဖြစ်နေတဲ့အတွက် camera bump ကခပ်ပါပါလေးဖြစ်သွားတာပေါ့နော်ဆိုဘေးနားလေးမှာ flash ရဲ့ AI cam ဆိုတာရဲ့ပြီးတော့ဒီ spherical ဆိုတဲ့စာတန်းလေးတွေပါမယ်ဘယ်ဘက်အောက်တော့မှာ Vivo တစ်စိတ်ခက်သေးသေးလေးပါမယ် overall မှာပေါ့နော် design ကရိုးရှင်းတယ် elegant ဖြစ်တယ်ကျွန်တော်တက်ကတော့တခြားဖုန်းတွေနဲ့ပို့ပြီးတော့ကွဲပြားရှိတဲ့ကွဲထွက်နေတဲ့ Metaverse Green အရောင်ကိုပို့သဘောကျတယ် build quality ဘိုင်းမှာလည်းလက်ထဲမှာကန်ရတာတောင်းတင်းရှိတယ်အထူက 8.4mm ရှိပြီးတော့အလေးချိန်က 190g ရှိတယ်ဖုန်းရဲ့အောက်ဖက်ချမ်းမှာ 3.5mm jack ပါမယ် Type C charging port ပါမယ် mono down firing speaker ပါမယ် mono speaker ဆိုပေမဲ့အတန်ကတော့တော်တော်လေးကျယ်တယ် clarity လေးလည်းကောင်းတယ်ပုံမှန် multimedia consumption အတွက်လုံလောက်ရှိတယ်ပေါ့ဗျာညာဘက်ချမ်းမှာ volume button ရဲ့ fingerprint scanner တခါတည်းပါတဲ့ power button ရဲ့ပါမယ် button တွေကနှိပ်ရတာ clicky ဖြစ်တယ် fingerprint scanner ကလည်းပွင့်တာတော်တော်လေးမြန်တယ်ဒီနေရာမှာ complaint မရှိဘူးပေါ့နော် display က 6.55 inches 720p IPS LCD water drop notch လေးပါမယ် viewing angle တွေ contrast တွေအဆင်ပြေတယ် refresh rate ကတော့ 60Hz ပဲပါမယ် brightness ကလည်း budget to mid range ဖုန်းတစ်လုံးအနေနဲ့ရှိတဲ့လောက်ကတော့ရှိပါတယ် color ကတော့နည်းနည်းလေးအရောင်ဖြော့တယ် natural ဖြစ်တဲ့ဘက်ပေါ့နော် natural ဆန်တဲ့ဘက်ကိုသွားတယ်setting တွေက display option ထဲမှာလည်း color temperature ကိုချိန်လို့ရတဲ့ setting ပဲပါတယ် vivid mode ဘာညာတော့ပြောင်းလို့မရဘူးဆိုတော့အယောင်ဆိုတာကြိုက်တယ်ဆိုတဲ့သူမျိုးတွေထက်နည်းနည်း neutral ဖြစ်တာကိုပိုကြိုက်တဲ့သူတွေအတွက်ကတော့ပိုအဆင်ပြေလိမ့်မယ် performance ဘိုင်းကကြတော့ကျွန်တော်တို့တွေ့နေကြခဏမြင်မှုနေကြ Helio G85 ပဲ Snapdragon ဘက်ဘိုင်းမှာဆိုလို့ရှိရင် Snapdragon 675 လောက်နဲ့ performance ကတော့တူတယ် Helio G85 ဆိုတာသူခေတ်သူအခါတော့က mid-range SoC လို့ပြောလို့ရတဲ့အတွက်ပုံမှန် day to day test တွေမှာပြဿနာမရှိဘူးအဆင်ပြေပဲသုံးလို့ရတယ်ပေါ့နော် game လည်းအတန်အသင့်လောက်ကတော့ဆော့လို့ရပါတယ်ဘယ် game လောက်ကိုဘယ် setting လောက်နဲ့ဆော့လို့ရမလဲဆိုတာတော့ကျွန်တော်တို့အခုဒီမှာပြပေးထားတယ်Vivo Y21 မှာတော့ငါပါခဲ့တဲ့ Helio P35 တက်စားလို့ရှိရင်တော့ဒီကောင်းရဲ့ performance ကအများကြီးပိုကောင်းတယ်အထူးသဖြင့် GPU ဘိုင်းမှာပေါ့ RAM နဲ့ storage နဲ့ကသူက 412GB နဲ့ဝယ်လို့ရမယ်တကယ်လို့ storage မလောက်ဘူးဆိုလို့ရှိရင် SD card ကို dedicated slot မှာထပ်ဆိုင်လိုက်လို့ရမယ် camera ကသူ့မှာ hero ရှင်းနှလုံးလေးပဲပါတယ်အဲ့ဒါလေးကိုပိုသဘောကျတယ်ဗျ3လုံးနေ4လုံးနေ5လုံးနေသုံးစားလို့မရတဲ့ဟာထပ်စားလို့ရှိရင်နှလုံးလေးနဲ့ထည့်ပေးထားလိုက်တာနည်းနည်းလေးပို့ပြီးတော့ clean looking ဖြစ်သွားတာပေါ့နော်50 megapixel main camera ရဲ့2 megapixel macro ရဲ့အလင်းရောင်ကောင်းရတဲ့နေရာမျိုးတွေမှာဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးတွေထွက်မယ် selfie ကကြတော့သူက8 megapixel ပါတယ် Vivo ရဲ့ signature beauty effect တွေကြောင့်ရိုက်လိုက်လို့ရှိရင် Uber လေးကနည်းနည်းလေးပုံမှန်ထက်ပိုလှနေမယ်ပေါ့နော်detail လေးတွေလည်းကျန်တဲ့လောက်ကျန်တယ်လုံးချိုးကြီးဖြစ်သွားတာမျိုးမရှိဘူးပေါ့နော်9000 mAh battery ပါတဲ့အတွက်ပုံမှန်လောက်ပဲသုံးမယ်ဆိုလို့ရှိရင် screen on time 10နာရီအထက်လောက်ကတော့ AACC ရတယ်တရက်လောက် AACC လောက်တယ်ပေါ့နော်အားပြန်သွင်းမယ်ဆိုလို့ရှိရင် 18W fast charging ပါမယ်နောက်ထပ်ထူးခြားတာတစ်ခုကသူ့မှာ IP54 rating ပါတယ် IP54 ဆိုတာအရှိရ5ဆိုတာက dust resistant ကိုပြောတာဖုံတန်အဲ့လောက်ခံနိုင်တယ်လို့ပြောတာပေါ့နော်အနောက်က4ဆိုတာကျတော့ water resistant flagship ဖုန်းတွေမှာပါတဲ့ IP68 လောက်တော့မကောင်းဘူးဆိုပေမဲ့မပါတဲ့ဖုန်းတွေထက်စားလို့ရှိရင်တော့
ဖုန်တန်တဲတန်ရေတန်လေးနည်းနည်းလေးခံနိုင်တယ်ပေါ့ရေပက်လေလောက်ကနေစင်တာလောက်ကိုခံနိုင်တယ်ပေါ့စိန်လို့တော့မတင်တော့ဘူးဆိုတော့ပုံမှန်ဒီဈေးဖုန်းတွေနဲ့စာလို့ရှိရင်နည်းနည်းလေးပိုအကျန်းခံတယ်လို့ပြောလို့ရတယ် Vivo Y22 ရဲ့ခံမှန်းဈေးနှုန်းက9သိန်းဝန်းကျင်ဆိုတော့ကျွန်တော်ဒီဗီဒီယိုရိုက်နေတဲ့အချိန်မှာတော့ဈေးမသိရသေးဘူးဒါပေမဲ့ဒီဗီဒီယိုတင်လိုက်တဲ့အချိန်မှာဆိုလို့ရှိရင်တော့ဈေးကအတိအကျသိရပြီလို့ထင်တယ်ဆိုတော့ကျွန်တော်တို့ comment ထဲမှာဈေးအတိအကျလေးကိုရေးပေးထားမယ်ဆိုတော့ခင်ဗျားတို့ရောဒီဖုန်းမှာဘယ်အပိုင်းကိုသဘောကျဆုံးဖြစ်မလဲကျွန်တော်လိုမျိုး Metaverse Green ကိုကြိုက်လားဒါမှမဟုတ် Starlit Blue ကိုပိုကြိုက်လားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးခွင့်တောင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့ပေါ့